မလေးရှားနိုင်ငံရှိထင်းသိရေးစခန်းတွေမှာထင်းသိမ်းခံနေရတဲ့မြန်မာနိုင်ငံသားတွေထဲကမှ960ဦးကိုလူဝင်မာလာတရက်နဲ့၅ရက်တုံးမှာနှစ်တုပ်ခွဲပြီးတော့မလေးရှားအစိုးရရဲ့ကယ်ဆယ်ရေးလေယာဉ်နဲ့မြန်မာနိုင်ငံကိုပြန်လည်ပို့ဆောင်မှာဖြစ်တယ်လို့သိရပါတယ်။မြန်မာနိုင်ငံအစိုးရအစီအစဉ်နဲ့ပြည်ပရောက်မြန်မာနိုင်ငံသားတွေကိုကယ်ဆယ်ရေးလေယာဉ်နဲ့ခေါ်ယူနေပေမဲ့လည်းအခုပြန်လည်ပို့ဆောင်မယ့်မြန်မာနိုင်ငံသား960ဦးကိုတော့မြန်မာမလေးရှားနှစ်နိုင်ငံအစိုးရအကြားညှိနှိုင်းသဘောတူညီချက်ရ မလေးရှားအစိုးရရဲ့ကုန်ကြရည်နဲ့ပြင်လဲပို့ဆောင်တာဖြစ်တယ်လို့ငွေကြေးဝန်ကြီးဌာနကတာဝန်ရှိသူတော်တော်ကပြောပါရယ်။အော်ဒီလိုပို့ဆောင်နေတာကတော့အိုးဆော့ပေါ့လေ။ဒီကန့်နေကနေလို့တော့ကျွန်တော်ပို့နေတာတော့သူ좌ထူ좌အဲအဲအမြဲလို့လို့ဒီလေယာဉ်လေး flight တွေနဲ့ညှက်ထက်ပြီးပါတယ်။ဒါပဲနဲ့အခုလိုအဆုလိုက်အပြုံလိုက်ပြန်လာတာကတော့ပထမအုံဆုံးအချိန်ပါဟုတ်ကဲ့။ နိုဝင်ဘာ၃ရက်နေ့မှာလေရင်တဆင်းနဲ့လူ၃၈၆ဦးကိုစတင်ပို့ဆောင်မှဖြစ်ပြီးတော့ကြာရှိနေတဲ့၆၈၄ဦးကိုတော့နိုဝင်ဘာ၅ရက်နေ့မှာလေရင်၃ဆင်းနဲ့ပို့ဆောင်မှဖြစ်တယ်လို့လည်းနိုင်ငံသားရေးဝန်ကြီးဌာနကတာဝန်ရှိသူတအုပ်ကပြောပါရယ်။မြန်မာနိုင်ငံသားဟုတ်မဟုတ်စစ်စစ်တဲ့အခါမှာကိုယ်ရေးအချက်အလက်တွေမြန်မာနိုင်ငံမှာရှိနေတဲ့မိဘဆွေမျိုးနဲ့မိတ်ဆွေအချို့ရဲ့လိပ်စာဖုန်းနံပါတ်တွေအပါအဝင်အချက်၉ချက်လက်ွေရနဲ့လက်မှတ်တူကိုဖောင်ဖြည့်ရတယ်လို့သိရပါရယ်။ အဲဒီ960ဦးဟာကျမရီဆိုင်ရာညဉ့်ကြားချက်တွေနဲ့အညီမလေးရှားအစိုးရက COVID-19 PCR test တွေနဲ့စနစ်တကျချုပ်တည်းစေပြီးမှပို့ဆောင်မှဖြစ်ပြီးတော့ရေကုန်လေစိတ်ကိုရောက်ရှိတဲ့အခါမှာလေ COVID-19 ကာကွယ်ထိချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီကစမှတ်ထားတဲ့အတိုင်းလှုပ်ဆောင်ရမှာဖြစ်ပါတယ်။ မလေးရှားနိုင်ငံမှာထင်းတင်းရီစကန်73ခုဖွင့်လှစ်ထားပြီးတော့ထင်းတင်းရီစကန်မှာရှိတဲ့မြန်မာနိုင်ငံသားအများစုဟာဆာရက်စာတဲမပြည့်စုံတာကြောင့်ဖမ်းဆီးခံရတာဖြစ်ပါရယ်တချို့ကတော့ကလေးမိဘွားဖို့ဆေးရုံတက်ရမှာဆာရက်စာတဲမပြည့်စုံတာကြောင့်ဖြစ်ရလို့တချို့ကတော့ဥပဒေအရပါမဲအတူပြုလုပ်မှုကြောင့်ရဲစိတ်မှာအဖမ်းခံရသူတွေလည်းပေါင်ဝင်ပါတယ် ဘလီးရှားနိုင်ငံမှာရှိတဲ့ထင်းသိရေးစခန်းတွေမှာထင်းသိမ်းခံနေရတဲ့မြန်မာနိုင်ငံသား9000ကျော်ရှိတဲ့အတွက်စာရှိနေသူတွေကိုလည်းခေါ်ဆောင်နိုင်ဖို့ဆက်လက်လုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါဗျ။ဘလီးရှားနိုင်ငံကမြန်မာလူမှုကွန်ကြီးရေးအသိအောက်ကထာဦးစန်းဝင်းကလည်းစာရှိနေသူတွေကိုဆက်လက်ခေါ်ဆောင်ပေးဖို့အတွက်ခုလိုပြောပါဗျ။တကယ်ကိုပြန်သင်ပါတယ်လို့သောဆိုဒီကန့်မီဆောင်ပြီးတဲမှာလည်းအနေရေးထိုင်ရေးစားရေးဆောင်ရေးအမှန်ရေးဆုံးဖို့ဒီအခက်အခဲတွေရှိတယ်။အခက်အခဲရှိတဲ့အခါကျတော့ လူတွေပြည်သူ့နိုင်ငံနိုင်ငံသားတွေမြန်မာနိုင်ငံသားတွေကြည့်လို့ပဲအတုံးလိုက်အတုံးလိုက်ို့လာပါပဲ။ို့သွားမယ်ဆိုတော့အခုတို့ပြန်လိုက်တော့ဒီလိုပုံမင်းငွေမစံပြန်တော့ဒီဝန်သားဆရာကောင်းတော့အထဲမှတရဲဆိုတဲ့အခက်ခဲဒီအများကြီးရှိတာပေါ့ဒီအဲကြောင့်မို့ကျွန်တော်အနေနဲ့တော့ဝန်တာပါရပါအောင်မြန်မာစစ်သားပြန်လာ။နိုင်ငံလူတွေမြန်မာစစ်သားပြန်ဆီချင်းနေတော့ကျွန်တော်အနေနဲ့ပလေးရှားရောက်မြန်မာနိုင်ငံသားတွေတက်တန်းကုန်ဆုံးသွားတဲ့အလုသမားတွေ ဒီမော်တာတွေမြန်မာနိုင်ငံပြန်ရမယ့်တင်ညာတော်တင်တွေကိုမြန်မာအစိုးရအစီအစဉ်နဲ့တမတ်ရက်တွေမှာကေဆယ်ရေးလည်ရင်ပြန်လဲခေါ်ဆောင်နေတာဟာအောက်တိုဘာ26ရက်နေ့အထိဆိုရင်22ကြိမ်မြောက်ရှိပြီးဖြစ်ပြီတော့ကြိမ်လည်ရင်ပြည်မြအဖြစ်လူဦးရေတရာကျော်ပြန်လဲခေါ်ဆောင်နေပါတယ်ကိုဗစ်ကာလအတွင်းမလေးရှားနိုင်ငံကိုအလို့လို့ဂိုင်းဖို့ရောက်နေတဲ့မြန်မာနိုင်ငံသားတွေတေကမှနေရက်နိုင်ငံကိုမပြောင်းနိုင်မဲ့အလို့အခက်ခဲနဲ့ဆောက်ဝင်နေတဲ့အကျက်တဲတွေကြောင့်မိမိကိုယ်ကိုယ်အဆုံးစီရင်သွားသူတွေဟာလဲ6ခေါက်နှစ်အထိရှိပြီးဖြစ်တယ်လို့သိရပါတယ် မလေးရှားနိုင်ငံကိုမြန်မာနိုင်ငံကတွားရောက်အလုလုကိုက်နေတဲ့တရားဝင်အလုသမားတွေရောတရားမဝင်အလုသမားတွေပါစုစုပေါင်းဥယျာဉ်9သိန်းကနေ6သိန်းကြမှာရှိနိုင်ကြတယ်သိရပါဗျ။ဂျင်မာကတော့လက်ရည်ရနာပူပါ။